သခင်ကကျမတို့ကိုပေးထားတဲ့ဂတိတော်တွေနဲ့ကောင်းကြီးမင်္ဂလာတွေရှိပါတယ်။ဖះပေးထားတဲ့ဂတိတော်တွေဖះပေးထားတဲ့ကောင်းကြီးမင်္ဂလာတွေဟာဘာကြောင့်မလို့ခရရဲ့အတ္တဓာတ်ထဲမှာမရောက်လာသေးတာလေးဆိုတော့တရိရဲ့အတ္တဓာတ်မှာလိုအပ်ချက်အခုရှိလို့ဖြစ်တယ်။အဲ့ဒီအရာကတော့ဘာလဲဆိုတော့ဂုံပြုတ်ခြင်းပဲဖြစ်တယ်။မြို့ကြည့်ပါဦးကျမနဲ့တူဂုံပြုတ်ခြင်း။ဂုံပြုတ်ခြင်းကဖះသခင်စီကနေလာတဲ့တစုံတစ်ခုကိုလက်ခံရရှိဖို့ရန်အတွက်မရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်တယ်။ အဲ့တော့ဂွန်ပြူဂျင်းဟာစန်းစာရဲမှာနော်ဖခင်ကဒီလိုပြောတယ်ယေရှုခရစ်တော်ကသုတောင်းနေအခါမှာဒီလိုသုတောင်းခိုင်းတယ်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တို့၏ဖကိုရိနာမတော်အားယုသေးလေးမျက်နှင်ရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအဲ့တော့ ခရစ်တော်ရ यीशु တောင်းခြင်းအစမှာခ ሬ ကိုကနာမတော်ကိုယိုသိလေးမျက်ချင်းရှိဖို့ရန်အတွက်ယေရှုကဆုတောင်းခိုင်းတာဖြစ်တယ်။ပြီးမှလည်းနိုင်ငံတော်တည်ထောင်ပါစေတော်လို့ဆုတောင်းခိုင်းတယ်။အဲ့တော့တနည်းပြပြောရမယ်ဆိုရင်နိုင်ငံတော်တည်ထောင်ဖို့ရန်အတွက်အလိုတော်ပြည့်စုံဖို့ရန်အတွက်ဘာအရင်လိုအပ်လဲဆိုတော့နာမတော်ကိုယိုသိလေးမျက်ချင်းအရင်ပေးဖို့ရန်အတွက်လိုအပ်တယ် ကွန်ပျူတင်အရင်ဆုံးဖရားသခင်တွတ်ပေးအပ်ဖို့ရန်အတွက်လိုအပ်တဲ့ကျွန်တို့ရဲ့အတ္တတာမှာဖရားကိုချီးမြှောက်တတ်တဲ့ရိုသေတတ်တဲ့နှလုံးသားရှိမှပဲကျမတို့ကိုယ်တိုင်ရဲ့အတ္တတာမှာလေဖရားသခင်ရဲ့အလိုတော်ပြည့်စုံလာမယ်ဖရားရဲ့နိုင်ငံတော်ဟာမြေကြီးပေါ်မှာတည်ထောင်နိုင်မှာဖြစ်တယ်အာမင်အဲ့တော့ကျမတို့ကဒီနေ့မှာကိုနားလေသဘောပေါက်ဖို့လို့ ကျမတို့ဖရဲသခင်မပြောပါနဲ့လူလူချင်းတော်မှဂုံပြုတ်မှုမရှိဘူးဆိုရင်လူတစ်ယောက်စီကနေဘာမှရမှာမဟုတ်ဘူး။ဥပမာတင့်ကိုဂုံပြုတ်မှုမရှိပဲနဲ့လူတစ်ယောက်ကလာပြီးတော့ဆက်ဆံနေစိုးရင်အဲ့ဒီသူကိုအကောင်းဆုံးသင်ပြပြန်ပြီးတော့လုပ်ပေးသင့်သလား။မလုပ်ပေးကျင်ပါဘူး။ဟိုတယ်နော်ကျမတို့ကိုယ့်ကိုဂုံပြုတ်မှုမရှိတဲ့နေရာမှာကျမတို့တမိနစ်တောင်မှမနေခြင်းဘူးဖြစ်တယ်။အဲ့တော့ဖရဲသခင်ဟာကျမတို့ရဲ့အတ္တဓာတ်တွေမှာအလိုလောက်လာဖို့ရဲ့အတွက်လေးပဲကျမတို့ဟာဖရဲသခင်ကိုဂုံပြုတ်ခြင်းအတ္တဓာတ်ရှိရမှာဖြစ်တယ်။အဲ့တော့ ကုံပြုတ်ဂျင်း osaur ဟာဗာလေတနည်းအားဖြင့်အထင်ကြီးခြင်းဖြစ်တယ်။ဖရဲသခင်ကိုအထင်ကြီးခြင်း။ဖရဲသခင်ဟာကြီးမြတ်တဲ့ဖရဲဖြစ်တယ်။ဒါပေမဲ့သူ့ကိုကျမတို့ကဂုံပြုတ်မှုမရှိဘူးဆိုရင်ဖရဲသခင်ကိုကျမတို့ရဲ့အတက်တာတွေမှာတင်းငေလေးဒူတယောက်အနေနဲ့ပဲမြင်မှာဖြစ်တယ်။ဟောကျမတို့ဖရဲသခင်ဒီနေ့ဘလို့မြင်နေလဲ။အဲ့ဒါတင်းငေဂုံပြုတ်ခြင်းဘလို့ရှိလဲဆိုတဲ့အကြောင်းပေါ်ပြနေတာဖြစ်တယ်။ ဘီရိုဂုံပြူချင်းဆိုတာကချီးမြောက်ချင်းဖြစ်တယ်ချီးမြောက်ချင်းဖရာသခင်သည်ချီးမြောက်ဖို့ရန်အတွက်ခံထိုက်တဲ့ဖရာသခင်ဖြစ်တယ်ဒါကြောင့်မလို့တို့ကိုကျမတို့ကအဆင်အမြဲချီးမွားနေဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့ဒီပြင်ဂုံပြူချင်းဆိုတာဒီ တန်ဘိ um at ုးထားခြင်းဖြစ်တယ်။ဖရာသခင်ကိုတန်ဘိုးထားဖို့လိုတယ်။ဖရာပြောရင်နှုတ်ကပတ်တော်ကိုတန်ဘိုးထားဖို့ရန်အတွက်လိုတယ်။ဖရာသခင်ကျမတို့ရဲ့အသက်တာပေါ်မှာမိမထားတဲ့ပြင်းချက်တီးကိုလည်းတန်ဘိုးထားဖို့ရန်အတွက်လိုအပ်တယ်။ဖရာနဲ့အချင်းယူချင်းတွေကိုတန်ဘိုးထားဖို့ရန်အတွက်လိုအပ်တယ်။ဒါဟာဘာလို့ပြတ်တာနေလဲဆိုတော့သင်ဖရာသခင်ကိုဂုံပြုတ်နေခြင်းကိုပြတ်တာနေတာဖြစ်တယ်။ဒီအပြင်ကျွန်တော်ဂုံပြုတ်ခြင်းဆိုတာကတော့ယူသိခြင်းဖြစ်တယ်။အဲ့တော့ကြောက်ရွံ့ခြင်း ဂုံပြူလာတဲ့အခါမှာသင်ဟာမယုံမတင်နဲ့မလုပ်တော့ဘူး။မထီမဲ့မြင်ပြုတ်ခြင်းကိုဖရာသခင်ကခံတော်မမူလို့နှုတ်ကပတ်တော်တွေကပြောထားတယ်။ဒါကြောင့်မဖရာသခင်ကိုဂုံပြူတဲ့သူတွေတီဖရာသခင်ကိုကြောက်ရွံ့ရိုသေခြားရဖြစ်တယ်။အဲ့ဒါဒါဟာဂုံပြူခြင်းကိုကျွန်တော်တို့အနတ်ဖွေးရမယ်ဆိုလို့ရှိရင်အထင်ကြီးခြင်း၊ချီးမြောက်ခြင်း၊တန်ဘိုးထားခြင်း โยเตจิมဖြစ်တယ်အဲ့တော့နော်အကျမဘာနဲ့ဥပမာကျမနှိုင်းပြခြင်းလဲဆိုလို့ရှိရင်ပတ်စံအရင်ခက်တုံးကနော်ပတ်စံဆိုတာကအခုလိုဆာရွက်တွေနဲ့တုံးတာမဟုတ်ဘူးရွှေတွေငွေတွေနဲ့အတုံးပြူတာဖြစ်တယ်အဲ့တော့ပစ္စည်းတစ်ခုတံမိုးကြည့်ရင်အလေးချိန်ပိုရှိတဲ့ငွေဖြစ်ဖြစ်ရွှေဖြစ်ဖြစ်အတုံးကိုပေးရတယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်အလေးထဲ့လေးလေးအဲ့ဒီငွေတုံးရဲ့တံမိုးရွှေတုံးရဲ့တံမိုးဟာဘာဖြစ်လာလေလေပဲလဲပြောပါအောင် လာလေးလေးဖြစ်တယ်ဟိုတုန်းအရပိုပြီးတော့လေးလာလေးပုံပြီးကြီးမြတ်တဲ့အရာတွေကိုမလုပ်လို့ရတယ်ဝယ်လို့ရတယ်ဒီလိုပဲကျွန်မရေအသက်တာမှာလေးနှမှုပိုပြီးတော့အရာတခုပုံမှာရှိလားလေးလေးအဲ့ဒီအရာကတန်ဘိုးတက်လာလေးဖြစ်တယ်အဲ့ဒီတန်ဘိုးတက်လာမှပဲဗာဖြစ်လာမလဲကြီးမြတ်တဲ့အရာတခုဟာအဲ့ဒီအရာနေ့လဲလို့ရတာဖြစ်တယ်တန်ဘိုးအသက်တာဟာလူတွေကိုလေးစားမှုမရှိဘူး ဖရားခင်ကိုလေးစားမှုမရှိဘူးအလေးနထားမှုမရှိဘူးဆိုရင်ဖရားခင်စီကနေဘာမှပြန်လဲပြီးတော့ရလာနိုင်မှာမဟုတ်ဘူးလူတွေစီကနေလည်းဘာမှပြန်ပြီးတော့ရလာနိုင်မှာမဟုတ်ဘူးဖြစ်တယ်ဒါကြောင့်မလို့ honor is the key ဂုဏ်ပြုခြင်းဟာအလွန်မေးအရေးကြီးတဲ့တော့ချက်တစ်ခုဖြစ်တယ်ဆိုရဲအရာအလုံးကိုနားလေစေခြင်း ਨੇ ဒီနေ့ခရိယန်အသက်တာမှာတော့မမတို့ဟာယေရှုခရစ်တော်ကလူသားတိုင်းကိုကယ်ပေးမယ် เยชูโกโกမပြုတ်တဲ့သူတွေဟာเยชูစီရဲ့အနေလာတဲ့သာဘရအသက်ကိုမရနိုင်ဘူးဖြစ်တယ်။လူတိုင်းကရောခရစ်တော်ကကယ်တာပဲ။ဒါပေမဲ့လူချို့တွေကခရစ်တော်ရဲ့ကယ်တင်ခြင်းသတင်းစကားကိုငင်းပယ်တယ်။တန်ဖို့မထားဘူးဖြစ်တယ်။အလေးနဲ့မထားဘူး။မယုံမသိလုတ်တဲ့အခါမှာခရစ်တော်ပေးတဲ့ကယ်တင်ခြင်းကိုတို့ခန်းစာရလာ။မခန်းစာရဘူးဖြစ်တယ်။ယုံကြည်သောအားဖြင့်သာလျှင်သာဘရသက်ကိုရနိုင်တယ်။တင်ဒီနည်းအဲ့ဒီ ခရစ်တော်ရဲ့ဧဝံဂေလိတရားကိုမလေးမစားလုပ်တဲ့ဆိုရင်ခရစ်တော်ပေးတဲ့ကောင်းကြီးကို ကိုယ့်တတတာတွေမှာမကန်စားရနိုင်မှုဖြစ်တယ်အဲ့ဒါမှာကျွန်တော်တို့ခရိန်တတ်တာမှာဖယားသခင်စီရနေလာတဲ့အရာတစုံတစ်ခုကိုသင်လို့ခြင်းနေဆိုရင်ဖယားသခင်ကိုလေးစားဖို့လိုတယ်ဖယားသခင်ရဲ့မိမထားတဲ့နှုတ်ကပတ်တော်နေ့ပြည့်ညတ်ချက်တွေကိုလေးနဲ့ထားဖို့ယံွတ်လိုတယ်ယိုသိဖို့လိုတယ်ကြောက်ရွံ့ဖို့ယံွတ်လိုအပ်တာဖြစ်တယ်အာမင်ဟာလေလုယာအဲ့တော့ဖယားသခင်ကနော်ယိုသိဖို့ပြောတဲ့အခါမှာဖယားကိုယိုသိရမှာမှန်တယ်ဒါကတော့လူသားတိုင်းကနားလေပိသားအရာတခုဖြစ်တယ်ဒါပေမဲ့ဖယားသခင်က ပါတယ်သူကိုဘယ်ယိုတေးရမဟုတ်ဘဲ ਨੇ ဒီနေ့လူလူချင်းကိုလဲဘယ်ယိုတေးဖို့လိုရဲဂုံပြို့ဖို့လိုအပ်တယ်ဆိုတဲ့အရာကိုဖော်ပြထားတာဖြစ်တယ်ဥပမာကျမတို့ကြည့်ကြည့်ပါစံစာရင်းမှာဆိုရင်ပြညတ်တော်စေပါပြညတ်တော်စေပါကလူနဲ့ပသက်တဲ့အရာ6ပါပါတယ်ဖျားနဲ့ပသက်တဲ့အရာ4ပါပါတယ်အဲ့တော့ပြညတ်တော်စေပါဇလုံးမှာကျမတို့ဟာစေပါဇလုံးကိုလိုက်နာရမှာဖြစ်တဲ့အအတွက်ကြောင့်မို့လို့ဖျားသခင်ကိုねဂုံပြို့ဖို့ရန်အတွက်လိုအပ်တယ်လို့ ဖရားသခင်က၆ပါးဆိုတတိယပြည့်ပြောမယ်ဆို percentage ရှာမှာပုံများသေးတယ်လူကိုတန်ဖိုးထားဖို့ရန်အတွက်လည်းလိုအပ်တယ်ဆိုတဲ့အရာကိုအားလုံးကမမေ့စေချင်မှုဖြစ်တယ်ဖရားသခင်ကကျမတို့ကိုအဲ့လိုမျိုးလှုပ်ဖို့ရန်အတွက်မိန့်မှာခဲ့တယ်အာမင်အဲ့လိုဂုံပြုတ်ခြင်းကျမတို့ရဲ့အသက်တာမှာရှိရမယ်ဖရားသခင်ကိုဂုံပြုတ်ခြင်းကျမအရင်ဆုံးဒီအကြောင်းလေးပဲပတ်သက်ပြီးပြောချင်တယ်ဖရားသခင်ကိုဂုံပြုတ်ခြင်းယေရှုကညကြီးပေါ်မှာအမှုတော်ဆောင်တဲ့အခါမှာနမိတ်လက္ခဏာများစွာကိုယေရှုလှုပ်ခဲ့ပါတယ် ယေရှုသည်တဲရေသူတွေကိုထားမြောက်စေတယ်မျက်စိကန်းနေသူတွေကိုမြင်စေတယ်ခြေလက်မတန်တဲ့လူတွေကိုပြန်ပြီးလမ်းလျှောက်စေတယ်တကောနမိတ်လက္ခဏာတွေကိုပြခေတဲ့သူဖြစ်တယ်ဒါပေမဲ့ယေရှုကနမိတ်လက္ခဏာလုံးလုံးမရတဲ့နောရှိတယ်။ယေရှုခရစ်တော်ကိုမယုံကြည်တဲ့သူတွေကအဲ့ဒီနောမှာရှိတဲ့အတွက်ကြောင့်ယေရှုကနမိတ်လက္ခဏာလုံးလုံးမရ။လုကာအခန်းကြီးလေးမှာယေရှုခရစ်တော်က သူနေတိုင်းနာဇရမ်ညူမာတရားစီရင်မှာဟေရှာယရဲ့ကျမ်းစာကိုဖတ်တယ်။ယေရှေရှာယမှာရေးထားတဲ့အတိုင်းဖခင်ရဲ့ဝိညာဉ်ဟာမေရှိယကိုဗိသိိတ်ထားတယ်ဆိုတဲ့အကြောင်းကိုသူဖတ်တယ်။ဖတ်တဲ့အပြီးမှာယေရှုကဗာပြောလေးဆိုဒီကျမ်းစာလာတဲ့အတိုင်းပြည့်စုံပြီ တနည်းအားဖြင့်ပြောရင်ငါသည်မေရှိယဖြစ်တယ်လို့ယေရှုကပရိသတ်တွေအားလုံးကိုပြောလိုက်တာဖြစ်တယ်။ဒီသတင်းကိုလူတွေကကြားတဲ့အခါမှာဘာဖြစ်လဲသူတို့တွေအားလုံးကဝမ်းတောက်ကြတယ်တဗမဲ့တဲ့သူတို့အချင်းချင်းကြားမှာမပြောလို့ဆိုရင်ကျမတို့လုကာအခန်းကြီး5မှာကြည့်မယ်ဆိုရင်မြင်ရတယ်အချင်းချင်းကြားမှာပြောတယ်ဒီသူကားတဲ့ယောသရဲ့ตาမဟုတ်ဘူးလားတဲ့လက်သမားယောသရဲ့ตาဖြစ်တယ်မဟုတ်ဘူးလားဆိုပြီးတော့သူတို့အချင်းချင်းပြောတယ် အရင်မျိုးကလူတွေကယေရှုကြီးပြင်းတဲ့နာဇရက်မျိုးကလူတွေဖြစ်တယ်ယေရှုခရစ်တော်ရဲ့ငယ်ငယ်ချင်းတွေလည်းပါကောက်ပါနိုင်တယ်ဓမ္မမုံကြီးယေရှုခရစ်တော်ရဲ့ပဝန်းချင်းအိမ်လေးမှာနေတဲ့သူတွေပါနိုင်တယ်သူတို့ကယုဒတ်ကိုတိတယ် เยชูရဲ့အဖြေလက်သမားယောတ်တ်ကိုတည်တယ်ယေရှုငငယ်လေးကလေးကနေជីပြင်းလာတဲ့ပုံတွေကိုလည်းသတို့တည်တယ်အဲတော့ဒီယေရှုဟာမေရှိယဖြစ်တယ်ဆိုတဲ့အရာကိုသတို့ကလက်မခံနိုင်ဘူးဖြစ်တယ်အဲ့ဒါနဲ့ယေရှုကိုမေးတဲ့အခါမှာယေရှုကဘာပြန်ပြောလဲဆိုရင်ပရောဖက်ကမိမိနေရဲ့အရက်မှာညံ့လားမယောက်ဘူးလို့ပြောတယ်။ဒါကြောင့်မို့အဲ့ဒီမြို့ဟာယေရှုနမိတ်လက္ခဏာအခြားမြို့တွေမှာလှုပ်သလောက်အဲ့ဒီမြို့ကသူတွေဟာနမိတ်လက္ခဏာမခံစားရဘူးဖြစ်တယ် ညီကမန္မာတို့ဖရာသခင်ရဲ့မြေကြီးမှာအလုလုဖို့ရတဲ့အတွက်ဂုံပြုခြင်းနှလုံးသားရှိတဲ့သူတွေလို့အပ်တယ်။ဒီမျိုးမှာဆုံးရှုံးမှုတွေကြီးစွာကိုကျမတို့မြင်တွေ့ရတယ်။ဘာကြောင့်မို့လို့လဲဆိုတော့အဲ့ဒီမျိုးကလူတွေရဲ့ဂုံပြုမှုမရှိခြင်းကြောင့်။ဒါကြောင့်မို့ကျမတို့ရဲ့အတက်တာမှာဖရာသခင်ကိုကျမတို့ဂုံပြုမှုမရှိဘူးဆိုရင်ဖရာရဲ့လှုပ်ခြင်းနဲ့နမိတ်လက္ခဏာတွေဖရာသခင်ပြုခြင်းနဲ့ကြီးမားတဲ့တကိုးနဲ့လှောက်ရှားခြင်းတွေကိုကျမတို့မြင်တွေ့နိုင်မှမဟုတ်ဘူးဆိုတာကိုကျမတို့ တွေ့မြရတယ်သူကယေရှုကအောက်မှာဆက်ပြောတယ်အေလိယခိတုံက၃၆လပတ်လုံးအစာခေါင်းပါတဲ့အချိန်မှာဣသရေလအမျိုးမုန်ဆိုးမတယောက်စီကိုမှအေလိယကိုမလွတ်ဘူးပရောဖက်ကဘုသူစီကိုပဲလွတ်တယ်လေဇရិតံမျိုးမှာရှိတဲ့မုန်ဆိုးမစီကိုပဲလွတ်တယ်အဲ့ဒီမုန်ဆိုးမကပဲ၃၆လပတ်လုံးရိတ်ခါအန်အိုးပေါ်ကနမိတ်လက္ခဏာနဲ့ပရောဖက် in ထောက်ပံ့ပေးခြင်းကိုခံစားရတယ်ဘာလို့လဲအဲ့ဒီမုန်ဆိုးမက ဖယားကိုဂုံပြူတဲ့모습 oma ဖြစ်တယ်ဖယားလူဖြစ်တဲ့အေလိယလာတဲ့အခါမှာဖယားလူအေလိယကိုသူရဲ့နောက်ဆုံးညနေစာကိုကျွေးခဲ့တယ် ဒါဟာဂုံပြုတ်ခြင်းဖြစ်တယ်ဂုံပြုတ်ခြင်းရှိတဲ့လူတွေစီကိုပဲဖခင်ကလာရောက်ပြီးအလုံးလုံးမယ်တပားအမျိုးသမီးပါအဲ့ဒီအမျိုးသမီးကဣထရီလာလူမဟုတ်ဘူးဒါပေမဲ့ဣထရီလာလူတွေကဖခင်ကိုဂုံမပြုတ်ဘူးဖခင်လူကိုဂုံမပြုတ်တဲ့အတွက်ဖခင်ကအလုံးလုံးလို့မရဘူးဖြစ်တယ်ညီညီကောင်မတော်တို့ဖခင်ကအလုံးလုံးမဲသူဖခင်ကမျက်နာလိုက်ပြီးရွေးချယ်မှာမဟုတ်ဘူးဖခင်ကိုဂုံပြုတ်မှုမရှိတဲ့နေရာမှာဖခင်အလုံးလုံးလို့မရောင်းဖခင်ကိုဂုံပြုတ်မှုရှိတဲ့လူတွေရဲ့အသက်တာမှာပဲဖခင်အလုံးလုံးလို့ရမှာဖြစ်တယ်အဲ့ဒီပြအဲလီရှေခင်မာလေးပဲ นูนาซွဲရတူတွေအများကြီးရှိတဲ့အထဲမှာဣထရလာလူမျိုးတွေနူနာဆွဲနေရမကြမ်းပါဘဲနဲ့နေမန်ဆိုတဲ့ရှုရီလူကယောနမြစ်မှာခੁနှချင်းရေးဆေးခြင်းအပြင်ပြောင်းလဲပြီးနူနာယောဂါကနေလွမြောက်ခွင့်ရတယ်နူနာယောဂါဆိုတာကပျောက်နိုင်တဲ့ယောဂါမဟုတ်ဘူးအဲ့ဒီခစ်တုံကကုတအလိုမရတဲ့ယောဂါဖြစ်တယ်ဒမ်မစ်နမိတ်လက္ခဏာဘာကြောင့်ဖြစ်လဲ နေမယ့်ဂုံပြုတ်ခြင်းကြောင့်ပရောဖက်အလိရှေကယော်ဒန်မြစ်မှာခွနကြိမ်စိမ်ပါလို့ပြောတဲ့အခါမှာသူနာခံပြီးတော့ခွနကြိမ်နှိမ်ချသွားတဲ့ဂုံပြုတ်ခြင်းအပြင်စိမ်လိုက်တဲ့အခါမှာဖရဲသခင်အလိုလိုချင်းခံစားရတယ်။အဲဒီညီကောင်မတော်ကသင်ဂုံပြုတ်မှုရှိတယ်ဆိုရင်ဖရဲကအံ့ဩပွေရနေမယ့်လက္ခဏာနဲ့တင်းအသက်တာမှာအလိုလိုမှဖြစ်တယ်။ဖရဲကမျက်နာမလိုက်ပါဘူး။သင်ကိုဂုံပြုတ်မှုရှိလားမရှိလားဆိုတဲ့အပေါ်မှာပဲလိုက်ပြီးတော့ ဒီအသက်တာမှာဖခင်ရဲ့ခြေဆုပြုခြင်းကိုမြင်တွေ့ရမှာဖြစ်တယ်။အဲ့ဒီယေရှုခရစ်တော်ဟာညီကြီးပေါ်မှာအမှုတော်ဆောင်နေအချိန်မှာလည်းပဲခရစ်တော်ကိုဂုံပြုတဲ့မိသားစုသစုရှိတယ်။အဲ့ဒီမိသားစုကတော့လာဇရုရယ်မာရီရယ်မာသရယ်ဆိုပြီးမိသားစုဖြစ်တယ်။အဲ့ဒီခရစ်တော်ကညီကြီးမှာအမှုဆောင်နေခါမှာသူ့နှောက်ကိုလိုက်ပြီးတော့တရားဟောနားထောင်နေလူအုပ်ကြီးရှိရဲ့။အဲ့ဒီပင်ခရစ်တော်သွားလည်ရာရာကိုလိုက်တဲ့တပည့်တော်တွေလည်းရှိ။အဲ့ဒီအဲဒီမှာလာဇရု ਨੇ ဒီသူညီမနှစ်ယောက်လေးပဲပါလာဖြစ်တယ်။ဒီမိသားစုကယေရှုခရစ်တော်ကိုသူတို့မျိုးကိုလာလိုက်มาသူတို့ဟာဗေဒနိဆိုတဲ့မျိုးมาနေထိုင်နေသူတွေဖြစ်တယ်။သူတို့မျိုးကိုယေရှုကြွလာတိုင်းมาသူတို့ရဲ့အိမ်มาနေရာပေးပြီးတော့ယေရှုကိုအမြင့်တန်းမှာဂုဏ်ပြုတဲ့ပုံစံတွေဖြစ်တယ်။ကျမတို့အားလုံးသိပါလား နေ no, so ye, ာ ye, ်မ no, um ာသ so ားဆိုရင်သူ့အိမ်ကိုယေရှုကြွလာတဲ့အခါမှာယေရှုစားဖို့ရန်အတွက်အမေကပြင်ဆင်ပေးရသူဖြစ်တယ်။သူ့ရဲ့အစီခံခြင်းနဲ့ယေရှုကိုအမေကဂုံပြုတယ်။နော်ကျမတို့သိတယ်မာရီဆိုရင်လည်းပဲယေရှုလာတဲ့အခါမှာယေရှုခြေတော်ရင်းမှာထိုင်ပြီးတော့ယေရှုပြောတဲ့စကားကိုတကယ်ကိုကြီးညိုတဲ့အနေလုံးသားနဲ့နားထောင်နေသူဖြစ်တယ်။ကျမ်းစာတစ်ပုဒ်မှာဆိုရင်ဒီမာရီဟာဘာလုပ်နေသူလဲဆိုရင်ယေရှုခြေတော်ရင်းမှာအဲ့ကျောက်ဖြူခွက်ကိုခွဲပြီးတော့ ယေရှုရဲ့ခြ라고강နဲ့စီကိုလိမ့်ပြီးတဲ့ဒုကဒီမာရိပဲဖြစ်တယ်။မာရိဒီယေရှုကိုဂုံပြတဲ့နှလုံးသားရှိတော်သူဖြစ်တယ်။လာဇရုဒီလည်းပဲယေရှုချက်တဲ့တပည့်တော်ဖြစ်တယ်။ယေရှုကအမြဲတမ်းဂုံပြခြင်းရှိတဲ့မိသားစုဖြစ်တယ်။ အဲ့တော့တို့ရဲ့မိသားစုမှာဂုံပြွခြင်းရှိတဲ့အခါဘယ်လိုမျိုးဖခင်ယေရှုပြုခြင်းတွေရောက်လာသလဲဆိုတော့ကျမတို့နိုင်လာကြရအောင်။ဒါဆိုရင်သင်အသက်တာမှာလေးပဲဖ ياء ကိုဂုံပြွရင်ဘယ်လိုမျိုးဖခင်အလုတ်လုတ်လိုက်မလဲဆိုတော့ကိုတန်းလားလာလိုက်မယ်လို့ကျမအထူးပဲယုံကြည်တာဖြစ်တယ်။အာမင်။အဲ့တော့ကျမတို့ပထမအုပ်ဆုံးဗာမြင်ရသလဲဆိုလို့ရှင်ရဲ့တို့ရဲ့အသက်တာမှာဖ ياء ကိုဂုံပြွမှုရှိတဲ့အခါမှာတို့ရဲ့အိမ်ကိုယေရှုကကြွလာတယ်။ယေရှုဒီအရင်ခင်မှာ ကြည်မြတဲ့ပုံကိုတရားဖြစ်တယ်လူတိုင်းကသူတို့ရဲ့အိမ်ကိုယေရှုကိုဖိတ် छ င့်တယ်ဒီခေတ်မှာတော့မှဘုရားအသွင်ပြရဲ့ပုံကိုဆိုလို့ရှိရင်သူတို့ရဲ့အိမ်ကိုလူတိုင်းကလာစေချင်တာဖြစ်တယ်ဒါပေမဲ့လေလူတိုင်းအိမ်ကိုတော့ဒီလူတွေကသွားဖို့ရန်အတွက်တော့ဘေးအဆင်ပြေလိမ့်မလဲဟုတ်လားမဟုတ်ဘူးလားညီကိုမတို့ရောအိမ်တိုင်းကိုသာသွားမယ်ဆိုလို့ရှိရင်တနည်းကုန်တရားမဟောဘဲနဲ့အိမ်လေဖို့ပဲရှိတော့တယ်ဟုတ်လားအဲဒီလိုပဲယေရှုကိုလည်းပဲလူတွေက အိမ်ကိုအများကြီးခေါ်ကြတယ်။တောစီယာနေရာတွေအများကြီးရှိတဲ့အဲထဲမှာယေရှုကဘာကြောင့်သူတို့အိမ်ကိုသွားတယ်လေဆိုတော့သူတို့ဟာဂုံပြုတ်မှုရှိလို့ဖြစ်တယ်။တင်းရဲ့တက်တာမှာဂုံပြုတ်မှုရှိမှန်းသိရယ်။ဘုရားသခင်ကတင်းအနီးကိုကြွားလာမှာဖြစ်တယ်။တင်းရှိတဲ့နေရာကိုဘုရားသခင်ကအထူးအခွင့်အရေးပေးပြီးတော့ကြွားလာမှာဖြစ်တယ်။နေကုံမောင်တော်။မာရိဟာမာတာနဲ့လာဇရုသူတို့သုံးယောက်ဟာအထူးခွင့်အရေးဘုရားစီယာနေခံစားရ아요။ ယေရှုခရစ်တော်ရဲ့ကြီးမြတဲ့ပုံကသတို့အိမ်ကိုလာတယ်။တို့တို့အိမ်ကိုလာယုံတာမကြဘူး။တို့တို့အိမ်မှာစားတောက်တယ်။ကြီးစံကြီးမြတဲ့ပုံကိုတွေရတကာကအစားတောက်တွေကိုမစားပါဘူး။ဟောတော်ယုံတန်ယုံစားတောက်ဆိုလဲမစားပါဘူး။ဒါပေမဲ့လေမာတာချက်တဲ့အစားတောက်တွေကိုယေရှုခရစ်တော်ဟာစားသုံးရင်းဆိုတာကိုကျမတို့မြင်ရတယ်။ဘာကိုတွေ့မြင်ရတဲ့လေဆိုရင်ယေရှုနဲ့တို့တို့ ဘလောက်တောင်မှယဉ်ညိကြတလေယေရှုကသတို့အပေါ်မှာဘလောက်တောင်မှယုံကြည်စိတ်ချမှုရှိတလေဘလောက်တောင်မှသူတို့ကိုအထွတ်မြတ်နတာနဲ့အခွင့်အရေးတွေပေးတလေဟဲ့တဲ့ဟာကွန်ပြူတာတဲနှလုံးသားရှိတဲ့သူဆိုရင်တင်တဲ့အတူဖရားကနေချင်းတယ်တင်ရှိတဲ့နေရာကိုသူကျွားလာမယ်တင်အစေခံပြီးတော့တင်ပြုစုတဲ့အရာတွေကိုဖရားခင်ကခံယူမယ်ဟာလေလုယာအာမင်အဲ့တော့မာတာတိ ယေရှုအတွက်အစာတောက်တွေကိုချက်ပြုတ်ပေးတယ်။အဲ့ဒီတင်မာသကယေရှုခရစ်တော်သူ့အိမ်ကိုကြွလာတဲ့အခါမှာသူ့အစာတောက်တွေချက်ပြုတ်ပေးတယ်။ယေရှုတဲ့သူတယောက်တည်းပြင်ဆင်နေရတဲ့အခါယေရှုကိုပြောတယ်"ကျွန်မညီမကိုလေ၊ကျွန်မကိုလာကူလုပ်ပေးဖို့တပြောအောင်။ဒါဟာတနည်းအားဖြင့်ပြောရမယ်ဆိုရင်သူတို့မောင်နှမဂျားတွေကတည်တနာဖြစ်တယ်။သူတို့ရဲ့မိသားစုပြက်တနာသူတို့ရဲ့မိသားစုပြက်တနာကိုတော့မှယေရှုကိုပွန့်ပွန့်လင်းလင်းနဲ့ဖြန့်ပြောပြလို့ရရ" ဒါယေရှုနဲ့တို့ရဲ့ဂျားတွေကဘလို့ယဉ်นี่လဲဆိုတဲ့အရာကိုပေါ်ပြနေတာဖြစ်တယ်။တောရုံတယုံယဉ်นี่နဲ့သူလောက်ကရောညီကိုမောင်မအတို့မိသားစုပြဿနာကိုဘယ်သူမှမပြောပြပါဘူး။မိသားစုပြဿနာဆိုတာကချက်စရာလို့လူတွေကခံယူထားတဲ့အရာဖြစ်တယ်။ဒါပေမဲ့မာသားကရောယေရှုကိုပြောပြတယ်။ဒါကိုကြည့်ရင်တို့ဟာအလွန်မြင့်နေတယ်။ဒါကြောင့်မို့လို့တဲ့ရဲ့အတက်တာမှာဂုံပြမှုရှိတယ်ဆိုရင်ဒါဖျားနဲ့အလွန်မြင့်ရဲ့ဒူဖြစ်ခွင့်ရမှာဖြစ်တယ်။ယေရှုကကြီးမြတဲ့ပုံကိုဖြစ်တယ်။ ညီအတိုင်းကိုမတော်ဘူးလူတိုင်းကသူ့ကိုတွေးကြည့်နေပေမဲ့လူတိုင်းရဲ့အိမ်ကိုယေရှုမတော်နိုင်ပေမဲ့မာရိမာတာနဲ့လာဇရုတို့အိမ်ကိုတော့ယေရှုသွားတယ်။လူတိုင်းချက်ပြုတ်တဲ့အရာကိုယေရှုမစားပေမဲ့သူတို့ချက်ပြုတ်ပြင်ဆင်ပေးတဲ့အရာကိုယေရှုစားတယ်။အဲ့ဒီပြင်သူတို့ရဲ့မိသားစုပြည်သနာတွေကိုယေရှုနားထောင်ပေးတယ်။ယေရှုကတို့တွေဘယ်လောက်ထိယဉ်နှီးလဲဆိုတာကျမတို့မြင်တွေ့ရတာဖြစ်တယ်။ယေရှုခရစ်တော်ကလာဇရုသေတဲ့အခါမှာလေ သူအခြားမြို့မှာရှိနေတာပါ။လာဇရုသေတဲ့သတင်းကိုကြားတဲ့အခါမှာလာဇရုရှိတဲ့နေရာကိုရောက်အောင်လာပြီးတော့လာဇရုကိုသေနေတဲ့နေရာကနေရှင်ပြန်ထာမြောက်စေခဲ့တယ်။လာဇရုသေတဲ့အရာကိုကြားတဲ့အချိန်မှာလဲယေရှုမျက်ရည်ကျခဲ့တယ်ဆိုတာကိုစာအမှာဖော်ပြထားတယ်။ဒီအရာကိုဖတ်ကြည့်ရတဲ့အခါမှာလူတိုင်းကခံစားရတယ်။ယေရှုကလာဇရုရဲ့မောင်နှမတွေကိုအယံမဲ့ချစ်တယ်လို့လူတွေကပြောကြတာဖြစ်တယ်။ဟုတ်ပါတယ်။ယေရှုဟာ လာဇရုနဲ့မောင်နှမတွေကိုအလုံးမင်ချစ်တယ်။သူတို့ဟာယေရှုရဲ့နှလုံးသားထဲမှာထူးခြားတဲ့သူတွေဖြစ်တယ်။ဒါကြောင့်လဲဆိုသူတို့ကအမဲန်ဖျားကိုဂုံပြူတဲ့နှလုံးသားရှိတဲ့သူတွေဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့ဂုံပြူခြင်းကယေရှုခရစ်တော်ကိုလှောက်ရှားစေတယ်။ဘုရားကားလိုလူတိုင်းကိုချစ်ပါတယ်။ဒါပေမဲ့ဘုရားချစ်တယ်ဆိုတဲ့အရာကလူတိုင်းမခံစားရ။ဂုံပြူမှုမရှိတဲ့လူတွေကဘုရားချစ်တယ်ဆိုတာတိတော်မသိဘူးဖြစ်တယ် ปวินจินก็หลูเลยตรุเยอัตตะดาวจี้จินอาเพออดีหลูก็รอพญาตะเกชิเตอยากขันษาเรดูเวพยาก็ตู่ก็อะยั่ญะณะตาปี้เรโนโลบะดูมากมะเปียวผิ่เรบะปลู่ซอตรุก็มะทีเมนปิゅเรอตวัจังตรุเยตัตตาอาเพพยาบ้งมะทินษาบูพยาตรุก็ชิเตมิตตาหลูเรอะษิ่มะมะทินษาบูผิ่เต ညကမှန်မှတော့ဒီနှစ်ဖ ያ ကိုဂုံပြုတ်မှုမရှိပဲနဲ့ငါလည်းငါ shopping ငါနေချင်းလို့နေမယ်လို့မနေပါနဲ့။တင်းလို့နေတဲ့ဖျားပုံလုံးဝမထင်ရှားဘူး။ဖျားတဲ့ကိုချစ်တဲ့မြစ်တော်တင်းကြည်ချင်းအပြည့်လူတွေမမြင်ရဘူးဖြစ်တယ်။ဒါပေမဲ့လာဇရုအသက်တာမှာတော့ယေရှုဟာဘလောက်တောင်းမှသူ့ကိုချစ်လေးဆိုတဲ့အရာလူတိုင်းကမြင်ရတယ်။ဘာလို့လဲသူတို့ကဂုံပြုတ်မှုအသက်တာရှိတဲ့အတွက်ကြောင့်။လာဇရုတေးတဲ့ခါယေရှုကမျက်ရည်ကျတယ်။လာဇရုရှိတဲ့အုတ်ဂူကိုလာတယ်။လာဇရုကို တေးနေတဲ့အုတ်ဂူတွေကနေပြင်ပြီးတော့ရှင်ပြန်ထမြောက်စေခဲ့တယ်။ဟာလေလုယာ။ဒီနေ့နမိတ်လက္ခဏာဆိုတာကလေးစားမှုနဲ့ဂုဏ်ပြုမှုရှိတဲ့အတ္တတာရှိတဲ့လူရဲ့အတ္တတာမှာမမြင်ရရင်ဘ ᱹ ဒုအတ္တတာမှာမြင်ရမှာလေညီကိုမတို့ရော။လေးစားမှုနဲ့ဂုဏ်ပြုမှုရှိတဲ့လူတွေရဲ့အတ္တတာဟာဖခင်နမိတ်လက္ခဏာလှုပ်ဖို့ရံအတွက်အသေးချဆုံးအတ္တတာတွေပဲဖြစ်တဲ့။ သိရဲ့တဲ့တာဟာလေးစားမှုနဲ့ဂုဏ်ပြုမှုရှိရဆိုရင်သင်ဟာသေချာပေါက်ဖရာဒခင်ရဲ့အံ့ဩဘယနမိတ်လက္ခဏာနဲ့အကြည့်ရှုကြွားခြင်းကိုသင်ခန်းစာရမှာဖြစ်တယ်။အာမင်ပြောလိုက်ပါ။ငါဟာနမိတ်လက္ခဏာခန်းစားရမယ်သူဖြစ်တယ်။အာမင်ဘာလို့လဲဆိုတော့သင်သက်တာမှာဖရာဒခင်ဟာမြင်တယ်၊သူ့အပေါ်မှာဂုဏ်ပြုမှုရှိရဆိုတဲ့အရာကိုမြင်တယ်။အဲ့ဒီသူတွေဟာဖရာရဲ့နှလုံးသားနဲ့အညီဆုံးသောသူတွေဖြစ်တယ်။ဖရာရဲ့ယေရှုနဲ့ဂယုနာနဲ့မျက်လသာပြခြင်းကိုအထူးခန်းစာရမယ့်ပုံကူတွေဖြစ်ပါ Hallelujah Amen အဲ့ဒီပြင်ဂုံပြုတ်မှုရှိတဲ့တွေကသူတို့ကိုယ်တိုင်လည်းပဲပြန်လှည့်ပြီးတော့ဖခင်ရဲ့ဂုံပြုတ်ပိခြင်းကိုခံစားရတယ်။မာရိဟာယေရှုရှိရဲ့အိမ်တိုင်ကိုလာပြီးတော့အဲ့ဒီအိမ်မှာယေရှုခရစ်တော်ရဲ့ခြေတော်ရင်းမှာသူရဲ့အရန်အဖိုးထိုက်တဲ့ကြောက်ဖြူအိုးလေးကစီမွေးကိုခွဲလိုက်ပြီးတော့ယေရှုခြေတော်ကိုလိမ့်ပေးတယ်။အဲ့လိုမျိုးလောက်ရက်ကိုတပည့်တော်တွေကမြင်တဲ့အခါမှာအာဒီအမျိုးသမီးက တမ်ဘိုရှီနဲ့သီကိုအချိုးမဲ့ကုန်ဆုံးစေပြီဆိုပြီးတော့ပြောကြတယ်။ချိပါတပည့်တော်တွေရဲ့နှလုံးသားဟာဘယ်တော့မှဂုံပြုတ်မှုမရှိလိုက်လေ။နင့်ညီကျွန်တော်တွေလည်းတစ်ခါလေကြားလို့ရှိရင်ဂုံပြုတ်ခြင်းကိုပေးအပ်တဲ့သူကိုပေးအပ်ရမယ်ဆိုတာနားမလည်ဘူးဖြစ်တယ်။ ရပါတယ်ယေရှုကငါတို့နဲ့ယဉ်နီးတဲ့သူပဲအဲ့တော့ကြီးအပေါ်ကြီးလောက်ပြစရာမလိုပါဘူးတံပေါ်ထားပြနေစရာမလိုပါဘူးဒါလို့ပဲရိုးရိုးဆက်ဆက်လေးရပါတယ်ဆိုတဲ့အတွေးခေါ်ကျွန်မတို့ရဲ့အထိုင်းမှာရှိတတယ်အဲ့ဒါ familiarity ဆိုတဲ့ပြည့်တနာပဲယဉ်နီးလွန်းသွားခြင်းရဲ့ပြည့်တနာဖြစ်တယ်ဖခင်ကသင်ယဉ်နီးကျွမ်းဝင်လို့ရတယ်ဒါပေမဲ့မလေးမစားလုပ်လို့တော့မရဘူးဖြစ်တယ်ဖခင်ကဒီဘုံကြီးတဲ့ဖခင်ဖြစ်တယ်အဲ့ဒီအတွက်ကြောင့်ဂုံပြူချင်းကိုပေးအပ်ဖို့လိုအပ်တယ်အာမင်ဒါကြောင့်ဒီ မာရိကသူ့ရဲ့ကြောက်ဖြူအိုးကိုခွဲပြီးတော့ယေရှုကိုဂုံပြူတယ်အဲ့လိုဂုံပြူတဲ့အခါယေရှုကဘာပြန်ပြောလဲဒီအမျိုးသမီးကိုကဘာတစ်ခုလုံးကလူတွေကသိကြလိမ့်မယ်ဧဝံဂေလိတရားကိုဟောတဲ့နေရာတိုင်းမှာသူ့ရဲ့အကြောင်းကိုပြောရလိမ့်မယ် အခုမြကြည့်ကျမတို့လည်းပြောရတယ်ခရီးအနေမြောက်များစွာကလည်းဒီအမျိုးသမီးရဲ့အချောင်းကိုအကြိမ်ကြိမ်ပြောရတယ်ဘာကြောင့်လဲဒီနှုတ်ခမ်းတော်တွေမှာသူ့ရဲ့အချောင်းကိုတတ်သိခံထားလို့ဖြစ်တယ်ညီကောင်မမတို့ဖယားခင်ကိုတင်ဂုံပြုတ်ရင်တင်ကိုဖယားခင်ကဂုံပြုတ်မှာဖြစ်တယ်တင်ကတော့တစ်ခါပဲဂုံပြုတ်လာပါဒါပေမဲ့ဖယားခင်ကစင်ကိုထာဝရပြန်ပြီးတော့ဂုံပြုတ်လိမ့်မယ်ညီကောင်မမတို့ရဲ့ ဖုယသခင်ကိုတင်ဂုံပြွက်တဲ့အခါဖုယရဲ့ရင်နှီးချက်ဖုယရဲ့အထုမျက်နှာပေးခြင်းဖုယရဲ့နှမိတ်လက္ခဏာလုပ်ပေးခြင်းဖုယတဲ့ကံပြောင်းလဲဂုံပြုတ်ခြင်းနေခံစားရတယ်လို့ပဲဒီလိုပဲဖုယသခင်ရဲ့လူတွေကိုလည်းတင်ဂုံပြုတ်တဲ့အခါမှာဖုယသခင်ကတဲ့ကိုပြောင်းလဲပြီးတော့လေဂုံပြုတ်မှာဖြစ်တယ်အဲ့တော့ဖုယသခင်ကိုဝဲကဂုံပြုတ်မယ်ကွာလူတွေတို့ကဂုံမပြုတ်ပဲနေမယ်ဆိုပြီးတော့ကျမတို့သွားလို့မရပါဘူးဖုယသခင်က तो หลูတွေကိုလဲပြန်ပြီးတော့ဂုံပြုတ်ဖို့ရန်အတွက်တောင်းဆိုတဲ့ဖရာဖြစ်တယ်အဲ့တော့ဂုံပြုတ်ခြင်းမှာ level အမျိုးမျိုးရှိတယ်ဖရာလူတွေကိုလဲပြန်လေပြီးတော့ဂုံပြုတ်ဖို့ရန်အတွက်လိုအပ်တယ်ဖရာလူတွေကိုသင်ဂုံပြုတ်ရင်ဖရာလူတွေ ਨੇ လဲသင်ရင်းနှီးခွင့်ရမှာဖြစ်တယ်ချိုးလူတွေကဖရာတခင်ရဲ့လူတွေ ਨੇ ရင်းနှီးခြင်းတယ်ဒါဗိမဲ့လဲသူတို့ရဲ့အသက်တာမှာအဲ့ဒီလူတွေကိုဂုံပြုတ်မှုမရှိအတားဆိုရင်သင်ရဲ့အသက်တာမှာသူတို့ ਨੇ ရင်းနှီးမှုရမှာမဟုတ် นี่มุหมี่อาเรคําอဲดิพยาหลูริเนสายเนก้องจีมิงลาเลคันซายามาမဟုတ်အဲဒီပြင်အဲဒီလူတွေကတင်ကိုပြန်လေပြီးတော့ဂုံပြုပေးခြင်းကိုလည်းခန်းစာရာမာမဟုတ်အဲ့တော့လူလူခြင်းတွေလည်းပဲဒီတိုင်းမှာတင်ဂုံပြုတဲ့အတိုင်အကျိုးခန်းစာရာမာဖြစ်တယ်အဲ့တော့ကျမတို့ဂုံပြုခြင်း level အဆင့်ဆန်ရှိပါတယ်ပထမအူဆုံးဂုံပြုခြင်း level ကတော့ဘာလဲဆိုရင်အသိမှပြုခြင်းဖြစ်တယ် တဲ့ဖရယတ်ကင်ကိုဂုံပြူရဲဆိုရင်တအရင်ဆုံးဂုံပြူကြောင့်ဗာနဲ့ထင်ရှားလေးဆိုရင်သူ့ကိုအတိမတ်ပြုတ်ခြင်းအဖြစ်ထင်ရှားတယ်။ဥပမာကျမတို့ခုနေ့ရဲ့စဉ်တိုင်းမှာသွာလာလှုပ်ရှားကြတယ်။ဒီလှရှားတဲ့အထင်းမာလီတဲ့ရတကယ်ဖရယတ်ကိုဂုံပြူတက်တေဒူဆိုရင်ဖရယတ်ကိုအတိမတ်ပြုတ်မှာဖြစ်တယ်။တဲ့လုံးလုံးနေရင်လည်းဖြစ်ဖြစ်ဝိညာဉ်တော့ကိုတအတိမတ်ပြုတ်မယ်။ဝိညာဉ်တော့ကျွန်ုပ်ရဲ့အနာအမှာရှိနေတယ်။အတိမတ်ပြုတ် တဲ့နောဘမတော်ဖတဲ့အခါမှာဖရားကိုတင်အတိမတ်ပြုတ်နေခြင်းဖြစ်တယ်။တင်မနမိုးလဲတဲ့အခါမှာကျေးစုတော့ချီးမွမ်းတဲ့အခါမှာတင်ဖရားကိုအတိမတ်ပြုတ်နေခြင်းဖြစ်တယ်။ဒီအတိမတ်ပြုတ်နေခြင်းတွေကဘာကိုဖို့ပြနေလဲဆိုတော့တဲ့ဖရားကိုဂုံပြုတ်နေခြင်းဖြစ်တယ်လို့ဖို့ပြနေခြင်းဖြစ်တယ်။လူအချို့တွေကဖရားကိုဂုံပြုတ်မှုမရှိကြတော့ အာဇာမုလု3ရဲ့နေရဲ့စဉ်းနိုင်အတ္တတာမှာလေဘုရားကိုအတိမတ်မပြုဘူး။ငါဆိုတဲ့အရာနေပဲပြည်နေတယ်။ငါလုံးလုံးငါခံစားရတာငါအတွက်ငါလောက်ရမယ်ဆိုတဲ့ကိုကိုကိုအတိမတ်ပြုမှုတွေနဲ့ပဲ self awareness နဲ့ပဲပြည့်နှက်နေတယ်။ God awareness 3ရဲ့အတ္တတာထဲမှာမရှိတော့ဘူး။ဘုရားသခင်ကို3ရဲ့အသွေးခိုးရေးမှာနေရာမပေးဘူး။3ရဲ့အနေလုံးသားတွေမှာဘုရားနဲ့ပတ်သက်ပြီးတော့အတိမတ်မပြုတော့ဘူး။အဲ့ဒီအတ္တတာဟာဘုရားသခင်ကိုဂုံပြုမှု machine နေချင်းပဲဖြစ်တယ်။တည့်ရက်မှာယေရှုခရစ်တော်ရှင်ပြန်ထမြောက်ပြီးတဲ့အခါအိမ်မောင်မျိုးကိုသွားတဲ့လမ်းမှာတပည့်တော်တွေနဲ့တွေ့တယ်။အဲ့ဒီတပည့်တော်တွေကယေရှုကိုမမှတ်မိဘူး။ယေရှုကိုသူတို့အတိမတ်မပြုဘူး။အဲ့ဒီတွက်ကြောင့်ယေရှုကိုဗာပြောလေးဆိုသင်္ကားရေရုရှင်လင်မျိုးကိုအဲ့သေးဖြစ်လာတာလားတဲ့။စစ်စားကြည့်ပါရေရုရှင်လင်ကိုဖန်ဆင်းထားတဲ့ဖရာ။ရေရုရှင်လင်မျိုးမှအသေးခံခဲ့တဲ့ဖရာကိုများသူတို့ကရေရုရှင်လင်ကိုအဲ့သေးဖြစ်လာတာလားတဲ့။ ဘယ်တော့တောင်မှယေရှုကိုသူတို့မမှတ်မိတော့တလေ။ဒီနေ့ကျမှတို့ရဲ့အသက်သားတွေမှာအဲ့လိုမမှတ်မိရေ။ဂုံပြုမှုမပေးတတ်ဘူးဖြစ်တယ်။ဒါကြောင့်ယေရှုကိုတို့ကဧည့်တယ်လို့တို့ပြောတယ်။တို့목ကိုဖဲ့ပြီးတဲ့အခါမှာဝိညာဉ်မျက်စိပွင့်သွားတဲ့အခါမှာ"โอးငါတို့နဲ့အတူသခင်ဖျားရှိခဲ့တာပါလား"လို့ပြန်လေတဲ့ပို့ပေါ့တယ်။ ညီကိုမောင်မတို့ကျမတို့အသက်တာထဲမှာအတိမတ်ပြုမှုကြောင့်ဖခင်တခင်ကိုဂုဏ်ပြုခြင်းမပေးအပ်တဲ့သူမဖြစ်ပါစေနဲ့နေတိုင်းမှာဂုဏ်ပြုခြင်းပေးအပ်ခြင်းနဲ့ဆိုရင်ဖခါကိုအတိမတ်ပြုပါဖခင်ရဲ့ဝိညာဉ်တော်ရဲ့မြေမောက်တော်ကိုအတိမတ်ပြုပါဖခင်ရဲ့နှုတ်ကပတ်တော်ကိုအတိမတ်ပြုပါဖခင်ရဲ့ခြေဆူးနဲ့ကောင်းချီးမင်္ဂလာတွေကိုအတိမတ်ပြုပါချီးမွမ်းပါအာမင်ဖခါလူတွေကိုလည်းအတိမတ်ပြုပါလူချို့တွေကဖခါလူတွေကိုအတိမတ်မပြုတတ်ဘူးဖြစ်တယ် ဖခင်လူတွေတရားဟောတဲ့ခါမှာကောင်းကြီးရရယ်တင်အတိမပြို့လို့လူတွေမတိလို့ချင်းသူတို့ကနော်တာမန်လူတွေလိုမျိုးသင်သဘောထားလို့မရဘူးဒါဖခင်အသုံးပြနေတဲ့သူတွေဖြစ်တယ်တင်အတိမပြို့ဖို့လိုအပ်တယ်မဟုတ်ဘူးဆိုရင်သူတွေကောင်းကြီးမင်္ဂလာသင်သက်တာတွေမှာခံစားရမှာမဟုတ်ဘူးအာမင်ဒုတိယအဆင့်တင်ဟာဂွန်ပြုတ်တက်လာပြီဆိုလို့ချင်းဒုတိယအဆင့်ကတော့ဘာဖြစ်မလဲဆိုကျွန်မနေ့အထုဖတ်ကြည့်ရအောင်မာကုခန်းကြီး7အငယ်36 39 ပကြီးရအောင်ဒါဝိတ်ဤစကားမှာသာဗရဖျားကတင်းဤယန်သူတို့ကိုတင်းဤခြေတင်ရာငါမချထားမီတိုင်အောင်ငါလက်ရဘနိုင်တိုင်းလိုဟုငါဤတခင်အားမိန်တော်မူသည်ဟုသင်ရှင်သောဝိညာဉ်တော်အဖျင်ဒါဝိတ်ဆိုတည်းထို့သောဒါဝိတ်သည်ခရစ်တော်ကိုတခင်ဥခေါ်လင်အဘေတို့ तू ဤသားဖြစ်သည်ဟုမေတော်မူ၏လူများအပေါင်းတို့သည်အားရဝမ်းမြောက်သောစိတ်နှင့်ဇကာတို့ကိုနားထောင်ကြ၏ယေရှုသည်တရားဟောရ ဒါဝိရဲ့သခင်ကဘသူလဲလို့မေးတယ်။တနည်းအားဖြင့်ပြောမယ်ဆိုရေရှုတည်ဒါဝိရဲ့သခင်ဖြစ်တဲ့ဆိုတဲ့အကြောင်းကိုယေရှုကတရားဟောနေခြင်းဖြစ်တယ်။ဒီအကြောင်းကိုပြောတဲ့အခါမှာလူတွေကမဖြစ်တယ်တဲ့လေ။အာရဝမ်းမြောက်သောစိတ်ဖြစ်တယ်။ဒုတိယ level သင်ဟာဂုံပြူတဲ့နှလုံးသားရှိလာပြီဆိုရင်မဖြစ်မလဲ။အဲ့ဒီပြောတဲ့သူရဲ့စကားကိုဝမ်းမြောက်စွာနဲ့လက်ခံလိုက်မယ်။ပထမဦးဆုံးကတော့မဖြစ်မလဲ။အဲ့ဒီလူကိုအသိမှတ်ပြုမယ်။အော်ဒီလူဟာဖရားလူဖြစ်တယ် ဒီဝိညာဉ်တော်ဖြစ်တဲ့အခုအလုံးလုံးနေတာဖရရားခင်ဖြစ်တဲ့အခုငါရဲ့အတ္တတာပေါ်မှာလှုပ်ရှားနေတာဝိညာဉ်တော်ဖရရားဖြစ်တဲ့တင်အတိမတ်ပြုမယ်ဒုတိယအနေနဲ့အဲ့ဒီဖရရားခင်ပြောလာတဲ့အရာတွေကိုယုံကြည်ခြင်းနဲ့ဝမ်းမြောက်တဲ့စိတ်ကြီးညိုတဲ့စိတ်နဲ့လက်ခံပါဖြစ်တဲ့ဖရရားရဲ့လူတွေဟောပြောတဲ့နှုတ်ကပတ်တော်ကိုတင်ဟာဂုံပြတဲ့အနေလုံးသားရှိနေဆိုရင်ဝမ်းမြောက်တဲ့စိတ်ယုံကြည်တဲ့စိတ်အနေလုံးနဲ့လက်ခံပါဖြစ်တဲ့တန်တရားနေလက်ခံမှုပြောတာတွေဟောဟောဟဲ့လာ ပြတ်ကင်းတော့ပီရေကြီတော်ဒီကဟောရောဟောရဲ့လားဆိုတော့တန်တရာစင်းတဲ့လက်ခဏမှာမဟုတ်ဘူးယုံကြည်တဲ့စင်းနဲ့တင်ဒီလက်ခဏလေးပဲအဲ့ဒီတဲ့ရဲ့တက်တာထဲမှာရှိနေတဲ့ယုံကြည်ခြင်းသည် တည့်ကဂုံပြူချင်းကိုပြတတ်နေတာဖြစ်တယ်။ကျမအငြေးတယ်မဖျားရဲ့နှုတ်ခဘတော့နာခနဲ့အခါမှာဖယားကင်းပြောတဲ့နှုတ်ခဘတော့ဖြစ်တဲ့အတွက်ကျမအတ္တမှာဖြစ်ကိုဖြစ်လာမယ်လို့ကျမအာမင်ထူးတယ်။ဘာကြောင့်မို့လို့လဲဆိုတော့ကျမဖယားစကားကိုဂုံပြူတာဖြစ်တယ်။ဖယားကင်းစကားကကဘာကြီးတစ်ခုလုံးကိုတော့ဖန်ဆင်းတဲ့စကားတော်ဖြစ်တယ်။ကျမတို့ရဲ့အတ္တတွေအားလုံးကလည်းသူ့ရဲ့စကားတော်ကြောင့်ဖြစ်လာတယ်။ဒါကြောင့်မို့ကျမဖယားပြောတဲ့အရာဖြစ်နိုင်သည်ဖြစ်စေမဖြစ်နိုင်သည်ဖြစ်စေကျမကအမြဲတမ်းယုံကြည်တယ်။ကျမဝမ်းမြောက်စွာနဲ့လက်ခံတယ်။ကျမအဲ့ဒါဖယားကင်းကို ကုန်ပြုတ်နေချင်းဖြစ်တယ်။ဖခင်လူတွေတရားဟောလာတဲ့အခါမှာလဲကျမအမေးရဲမဲ့ကြည်ညိုတဲ့စိတ်အနေလုံးနဲ့နားထောင်နေ။အချို့လူတွေကလီဖခင်လူတွေတရားဟောလိုက်ငါသိပါတယ်ကွာ။မင်းကလေကွာအခုမှလာပြောမနေပါနဲ့။ဟိုကမားတယ်နော်။ဒီကမားတယ်နော်။ဒီလိုလေးပြောလိုက်ပါလား။ဘေးကနေထောက်ချင်တဲ့အနေလုံးသားနဲ့နားထောင်နေသူတွေရှိတယ်။အဲ့ဒါကဂုံပြုံမှုလုံးဝမပိတ်အပ်နေခြင်းဖြစ်တယ်။အဲ့ဒီလိုမျိုးဖွဲ့တယ်မှာသင်မှာပါဖို့ရင်တော့ကျမအထူးပဲမျိုးလေးနဲ့ အေးစိနေနာဟိုင်းနှုတ်ကပတ်တော်ကသွေးထွက်နေအောင်ကောင်းရင်လည်းတင့်တက်တာမှမကောင်းကြီးမှရမှာမဟုတ်အဲ့တော့ကျွန်မတို့နှလုံးသားကဂုံပြုတ်မှုနဲ့နားထောင်ဖို့ရန်အတွက်လိုအပ်တယ်ဒီမရှိဣသရေလလူတွေလိုပဲနှလုံးသားကဝမ်းမြောက်တဲ့စိတ်နဲ့နှုတ်ကပတ်တော်ကိုလက်ခံနေခြင်းကယေရှုခရစ်တော်ကိုသင်ဂုံပြုတ်နေခြင်းဖြစ်တယ်ဖခင်ရဲ့လူတွေနှုတ်ကပတ်တော်ကိုသင်ဟာဂုံပြုတ်နေခြင်းဖြစ်တယ်ဂုံပြုတ်တဲ့နှလုံးသားနဲ့စကားတော်ကိုနားထောင်ပါယုံကြည်တဲ့နှလုံးသားနဲ့အာမင်ထူပြီးတော့နားထောင်ပါ အမေတတရအနေနဲ့သင်ဟာဂွန်ပြူချင်းရှိလားမရှိလားဘာကိုကြည့်ချင်အဖြစ်သိနိုင်တယ်လေဆိုရင်သင်နာခံချင်းကိုကြည့်ချင်အဖြစ်သိနိုင်တယ်ဟုတ်တယ်နှုတ်ဘက်တော့ကိုတင်ကြရတယ်နှုတ်ဘက်တော့ဂျာရရအခါမှာဒီတိုင်းမယ့်သင်မပြီးသွားဘူးသင်ဟာအဲ့ဒီနှုတ်ဘက်တော့ကိုနာခံချင်းနဲ့လက်တွေလိုက်လှုပ်ချင်းတယ်သင်ရဲ့ဂွန်ပြူချင်းလေဗကမတူတော့ဘူးဖြစ်တယ်သင်ဟာတာ၍ဂွန်ပြူတက်တဲ့သူဖြစ်လာတယ်အမေ အကျုပ်လူတွေကကြားတဲ့ခါမှာတော့အာမင်ထူးတယ်ပြီးေမေ့သွားပြီဖြစ်တယ်။ဒီကောင်မကတော့အဲ့လိုမေ့သွားမယ်ဆိုရင်တော့သင်ကဂုံးပြုတ်မှုမရှိတာပဲဖြစ်တယ်။ကြားတဲ့ဟောင်းဟားဟားဆရာအရင်ခွာရရတယ်နော်ဆင်မတရားဟောရအရင်ခွန်အားရတယ်။ဒါပေမဲ့နောက်နေ့ပြန်မေးလိုက်ရင်မသိတော့ဘူး။နောက်နေ့ပြန်မေးလိုက်ရင်လက်တွေ့မလုပ်နိုင်ဘူးဆိုရင်တော့ဒါဟာတကယ်တမ်းတော့ခွန်အားရတာမဟုတ်ပါဘူး။ now for อ่ะบ่เนาะฮล่ะเอริญမျိုးเผยเด้มาบ่ป่าวบ่ดูโลตจุมอทุเวยงจีบาเรอาเมเออဒီมาရှိရဲ့လူတွေနားထောင်နေတဲ့သူတွေကခွန်အာရပြလက်တွေ့လိုက်လုံတွေသူတွေဖြစ်လိမ့်မယ်လို့ယုံကြည်တယ်အဲ့ဒီသူတွေဟဂုံပြုမှုရှိတဲ့သူတွေဖြစ်တယ်ဖခင်နှုတ်ဘတ်တော်ပုံမှာဂုံပြုမှုရှိတဲ့သူတွေဖြစ်တယ်ဖခင်ကိုဂုံပြုမှုရှိတဲ့သူတွေဖြစ်တယ်ဖခင်ရဲ့လူတွေကိုသင်ဂုံပြုမှုရှိတဲ့သူတွေဖြစ်တယ် သမားဗာဇံမလို့ဖះလူတွေကိုဂုံပြရမယ်လို့ကျမတို့အချင်းချင်းပြောနေလေစဒုံထအနေနဲ့တင်ဟာဂုံပြမှုရှိလာလို့ရှင့်ရလေဖះကိုပဲဂုံပြတာမဟုတ်တော့ဘဲ ਨੇ ဖះစေလွတ်တဲ့လူတွေကိုတင်ဟာဂုံပြတက်လာလိမ့်မယ်အဲ့ဒါဟာနောက်တစ် level ဂုံပြချင်း level နောက်တစ်ဆင့်ဖြစ်တယ်ဖះကိုဂုံပြရတာလွယ်တယ်ဒါပေမဲ့ဖះရဲ့လူတွေကိုဂုံပြရတာတော့နည်းနည်းခက်တယ်ဘာလို့လဲဆိုတော့လူလို့လို့ကိုလို့လို့လူတွေဖြစ်နေတဲ့အ textwidth हां งานนี้ตัวหลูจีนอูตูเว่เลยบาจ้องตู้โหงาก็เลซ่าย่ามาเลยบาจ้องตู้โหงาก็กงปู่จินชิ่ย่ามาเลยจมัรุนกเบ็ดเราตะคูมาลูกาคันจี20อางเหงโกก็นี่16มาเยชูคริสต์ก็ឧបมาตะคูเปยเตี้ยยมาอ่ะดิซาบิจานปาอิญชินก็ลูริโกลูอฉู่ริโกไอ้ฉันเนมาอะลุ่ลุ่พูยันตั่วอะลุ่เปยดิโลมิวซาบิตีป๊อกลาปีတော့ စပစ်တီတွေဆွတ်တဲ့အချိန်ရောက်တဲ့အခါမှာစပစ်ချမ်ပိုင်ရှင်ကလူလွတ်ပြီးတော့စပစ်တီတွေကိုတောင်းခိုင်းတယ်။အဲ့ဒီအခါမှာအဲ့ဒီချမ်မှာအလုံးလုံးတွေလူတွေကမလုပ်လိုက်လို့ဆိုရင်စပစ်ချမ်ပိုင်ရှင်လွတ်လိုက်တဲ့လူတွေကိုရိုက်ပုတ်ပြီးတော့ပြန်လွတ်လိုက်တယ်။အဲ့လိုအချိန်ချင်းပြန်လွတ်တဲ့အခါမှာစပစ်ချမ်ပိုင်ရှင်ကစဉ်းစားတယ်ငါသားကိုလွှတ်ရင်တော့သူတို့ရိုက်တော့မှာမဟုတ်ဘူး။လေးလေးစစားနေဂုံပြူချင်းအဖြစ်လက်ခံလာမလိမ့်မယ်လို့သူကမြင်ပြီးတော့ လွတ်လိုက်တယ်သူသား။ဒါပေမဲ့လည်းပဲအဲ့ဒီစပစ်ချံမှာအလို့လုတ်တဲ့သူတွေကတားတော်ကိုလည်းပဲအတေတက်ပြီးတော့လုတ်လိုက်တယ်ဆိုတဲ့အရာကိုပြန်ပြီးတော့စပစ်ချံပိုင်ရှင်ဟာကြားရတဲ့အခါမှာသူကိုယ်တိုင်တရားစီရင်တာဖြစ်တယ်။ဟောဒီအဖြစ်အပျက်မှာကျမတို့မမြင်ရတလေဆိုရင်ဖျားသခင်ဒီသူဆေလွတ်တဲ့လူတွေကိုလက်ခံပြီးတော့သူကိုဂုံပြုတ်တကယ်တော့ဂုံပြုတ်မှုနဲ့ဆက်ဆံတာကိုလိုချင်တယ်ဆိုတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်။ ဒါကြ <S <S ောင့်မူဂျမားကပြောရာဖခါကိုဂုံပြတို့လို့ဖခါရဲ့လူတွေကိုတင်ကုန်ပြဖို့ရန်တော့လို့အပ်တယ်အာမင်အဲ့ဒီပြင်ဒီ level ကမြင့်သွားပြီဖြစ်တယ်အချို့လူတွေကဖခါကိုဂုံပြလာတော့ရတယ်အဲ့တော့ဖခါစကားကိုဝမ်းမြောက်စွာနဲ့နားထောင်နိုင်တယ်တရားဟောချက်တည်းဆိုနားထောင်ရတာအရင်သဘောကျတယ်နှုတ်ကဘတော့တိုင်းလဲ live လို့တယ်ဘာဖြစ်လို့လဲဆိုတော့တို့တက်တာကောင်းကြီးရမယ်ဆိုါကိုသိတယ်ဒါပေမဲ့ဖခါလူတွေကိုတော့ဂုံမပြနိုင်မှုဖခါစေလွတ်တဲ့လူတွေကိုတော့ဂုံမပြနိုင်မှုဖြစ်နေတယ် ဖခင်ကြီးရေအသုံးပြုနေတဲ့ခေါင်းဆောင်ကြီးရေဖခင်အသုံးပြုတဲ့ဖခင်လူတွေမကောင်းကြောင်းနဲ့နောက်ွယ်မှာပြောတာလုံးဝမကောင်းမှုဖြစ်တယ်ညီကိုမမတို့အဲ့ဒီအဖွဲ့တွေမှာဘယ်တော့မှမပါပါစေနဲ့အာမင်ဖခင်အသုံးပြုတဲ့လူတွေတရားဟုတ်ချက်တွေနောက်ထောင်နေခါမှာတကယ်ပဲယုံဖိတ်တဲ့ nlm သားတွေကျွန်မတို့နားထောင်ဖို့ရန်အတွက်လိုအပ်တယ်တို့ရဲ့စူတောင်းပေးခြင်းတွေကသင်နေကျွန်မရဲ့အသက်တာမှာအထူးပဲလိုအပ်တာဖြစ်တယ်အချားမသိတဲ့လူတွေလုံနေရင်တောင်မှကျွန်မတို့ဒီအဲ့ဒီအဖွဲ့တွေမှာမပါပါပါစေနဲ့အာမင်အဲ့တော့ဖခင်ကသူစိလွတ်တဲ့လူတွေကို မို့ထားပြီတော့ဂုံပြွကျင်းနှလုံးသားနဲ့ဆက်ဆံတာကိုလိုချင်နေစွာကိုတိပ်ပြီးအဲ့ဒီဂုံပြွမှုလေ vel ထိတွွားပါ။ဒါကြောင့်မို့လို့လေပေါလုကပြောရဲအမြဲတမ်းမှာငါဆင်လွတ်တဲ့ငါရကျုံဘသူငါဆင်လွတ်တဲ့ဒူလက်ခံတော့ကြေစုတင်းနေ။အမြဲတမ်းပေါလုကကျမ်းစာလေးမှာဒီစကားလုံးကိုသုံးနှုံးတာအခြားကြောင့်မဟုတ်ဘူးဖြစ်တယ်။သူဆင်လွတ်တဲ့ဒူကိုလက်ခံခြင်းက ပိုးလိုကလက်ခံခြင်းဖြစ်တယ်ပိုးလိုလက်ခံခြင်းကယေရှုခရစ်တော်ကိုလက်ခံနေခြင်းဖြစ်တယ်ယေရှုကိုလက်ခံခြင်းကဆေလွတ်တဲ့ခမီးတော်ကိုလက်ခံနေခြင်းဖြစ်တယ်ဒီနေ့ကျမတို့တွေအသင်းတော်ကနေဆေလွတ်တဲ့ခေါင်းဆောင်တွေသင်တို့လက်ခံခြင်းကသင်တို့ဂုံပြုခြင်းကကျမတို့ကိုဂုံပြုနေခြင်းဖြစ်တယ်ကျမတို့ကိုလက်ခံခြင်းကကျမတို့ကိုဆေလွတ်တဲ့ဖရာသခင်ကိုသင်လက်ခံနေခြင်းဖြစ်တယ်ဒါကြောင့်မို့လို့ဂုံပြုခြင်းဟာတခြားလူတွေဖရာဆေလွတ်တဲ့လူတွေကိုလည်း ကွန so you know, ်ပ so you know, ြ <Yeah. S 1> ူတက so, ်လာပ you know, ြ you know, so ီဆိုရင်တော့တဲ့ကွန်ပြူရှင်းလေဗယ်တဆမြင့်လာပြီဖြစ်တယ်။ဟာမယ်။အဲ့ဒီသင်နောက်တဲ့တဆင်ကတော့သင်ဟာလူတွေမမြင်တဲ့နေရာမှာတော့မှကွန်ပြူတက်တော့ဒူဖြစ်လာမယ့်ဆိုရင်တော့တဲ့ကွန်ပြူရှင်းလေဗယ်ကလက်မှတ်အဆင့်5ကိုရောက်လာပြီဖြစ်တယ်။လူတွေရှေ့မှာလူတွေကိုကွန်ပြူရလာလွယ်ပါတယ်။ဂျီစုတင်းနေတော့ဆရာမဂျီစုတင်းနေဆရာလူရှိမှာပြောရလာလွယ်ပါတယ်။ ဒါမဲ့အဲ့ဒီဆရာဆရာမရဲ့အကြောင်းအဲ့ဒီဆရာဆရာမသင်ရတဲ့အသက်တာမှာခြေဆုပြုခဲ့တဲ့အရာတွေကိုတို့မမြင်တဲ့နေရာမှာသင်ဟာပြောပြရတယ်ဆိုတာဟာသင်ဟာတကယ်ပဲကွန်ပျူတာတဲ့နှလုံးသားရှိရာဖြစ်တယ်အဲ့ဒီပြီလူတယောက်ရဲ့အချိုးခြေဆုအတွက်အဲ့ဒီဒူကိုကွန်ပျူတာပေးတယ်အဲ့ဒီဒူနဲ့ပတ်သက်ပြီးတော့သင်ဟာစိုက်ပြိုးတဲ့အသက်တာရှိတယ်သူမသိဘူးဒါမဲ့သင်ဟာကွန်ပျူတာချင်းအချင်းပါဝင်နေအဲ့ဒီဒူအတွက်စိုက်ပြိုးတယ်ဒါဟာဘာလဲ တဲ့ကွန်ပျူတာမြင်မာလာချင်းဖြစ်တယ်။သင်ဟာကွန်ပျူတာတက်တဲ့သူဖြစ်လာပြီဆိုရင်လူမြင်တဲ့နေရာမှာပဲကွန်ပျူတာမဟုတ်တော့ဘဲ ਨੇ ။လူမမြင်တဲ့နေရာမှာပဲလေအဲ့ဒီလူတွေအတွက်ကွန်ပျူတာတက်တဲ့သူဖြစ်လာလိမ့်မယ်။ဒါမို့ညီကောင်မမတို့လူတွေပဲမမြင်တာပါ။ဖယားကမြင်ပါတယ်။အဲ့ဒီကွန်ပျူမှုဟာဖယားတခင်နှစ်သက်တဲ့ကွန်ပျူမှုဖြစ်တယ်။ပါရီရှဲတွေကဖယားတခင်ကိုကွန်ပျူတဲ့အခါမှာဇေအဝတွေလူမြင်ကိုင်းနေမှာကွန်ပျူတက်တယ်။ဒါမို့ เยชูကပြောတယ်တင်းငောင်းကိုဂုံပြုတဲ့အခါမှာအခမ်းအင်းးမှာလေးဂုံပြုပါဒီနေ့လူမမြင်တဲ့နေရာမှာကိုဖေခါ့ကိုဂုံပြုလာလူတွေကိုရောသူတို့မမြင်တဲ့နေရာမှာကိုဂုံပြုတတ်တဲ့အသက်တာရှိတလားလူရှင်မှာတော့သူ့ကိုအကောင်ပြပြီးတော့လူမရှိတဲ့နေရာမှာတော့သူ့အတင်းပြောတဲ့သူအထင်းမှာကျမတို့မပါပါစေနဲ့အာမင်ဒါဟာဂုံပြုမှုမရှိတဲ့အသက်တာဖြစ်တယ်အဲ့ဒီပြင်နောက်တဲ့သင့်ကတော့ပေးကန့်ကျင်ဖြစ်တယ် ဖုရားသခင်ကိုတင်သည်ဂုံပြွခြင်းလဲနှလုံးသားရှေ့ယဖုရားသခင်ကိုပူဇော်တတ်တာကြီးပူဇော်လာမှာဖြစ်တယ်အကောင်းဆုံးတော့ပူဇော်တတ်တာမာလခိကဏိတ္တထဲမှာဖုရားကပြောတယ်ငါလူတွေကငါကိုမထီမဲ့မြင်ပြုတယ်တဲ့အဲဒီလူတွေကပြန်မေးတယ်ကိုတို့ကျွန်တော်တို့ကိုဘလို့မထီမဲ့မြင်ပြုတာလဲသင်တို့တွေတဲ့ငါကိုပူဇော်တတ်တာကြီးပေးတဲ့အခါမှာချက်တော့ကြိုးတယ်တရိစ္ဆန်နေလုံးစောင်းနေတရိစ္ဆန်နေ အနေကောင်းရတဲ့တရိတ်ဆန်နေငါ့ကိုပူဇော်ကြတယ်။တနေ့ချင်းပြောရင်အချိုးအကန့်နေပဲဖျောက်ပေးလိုက်ရယ်အဆုတ်တွေပဲပေးတယ်။ဒီကောင်မောင်တို့ဖျားတဲ့ခင်ကိုဂုံပြူရယ်စို့ရယ်ဖျားတဲ့ခင်ကိုအကောင်းဆုံးကိုကျမတို့ပေးမှာဖြစ်တယ်။အာမေဖျားတဲ့ခင်ကိုဂုံပြူခြင်းကတင်တင်ပါရဖျားကိုပေးလေးဆိုတဲ့အရာနဲ့ပြတ်တာနေတာဖြစ်တယ်။ဒါဟာ not to live တစ်ခုဖြစ်သွားပြီ။စကားနဲ့တော့ဖျားကိုဂုံပြူရရယ် good ကောင်းတယ်ဂုံပြူကြ တ भी မဲ့စကားမှာပဲမပြီးသွားပါနဲ့လက်တွေ့ပေးကန်းချင်းအဖြစ်လေဂုံပြို့ဖို့လိုအပ်တယ် hallelujah amen ဒီနေ့အချို့လူတွေကငွေကြီးနဲ့ပတ်သက်လာရင်တော့လာမထိနဲ့ကျွန်တော်အလုံးပေးနိုင်တယ်ဟာကိုတော့ငွေကြီးကတော့ကျွန်တော်လည်းခတ်တယ်လေးမျိုးမောင်မတော်သင်ရဲ့ဂုံပြို့ခြင်းကိုပြသနေတာဖြစ်တယ် amen သင်ရဲ့ငွေကြီးပါဝင်ခြင်းအကြီးဘုရားလူတွေကိုလည်းသင်ဂုံပြို့ခြင်းနဲ့ဆိုရင်ဘုရားလူတွေကိုပေးတတ်ဖို့လိုအပ်တယ် အချို့လူတွေကအစည်းအဝေးတနေနေမဲ့ပြီးပြီးသွားတယ်ညီကိုမောင်မတို့ဖျားလူတွေကိုလေပေးကန်ခြင်းအပြင်ကွန်ပျူတာဖို့ရံတော့လိုအပ်တယ်ဒီလိုမျိုးအเจ้าမျိုးကိုကျမပြောရင်အချို့လူတွေကရီကြမှာပါဆင်မဆာရာကြီးစက်သူအလူငွေလိုချင်လို့ပြောတယ်ညီကိုမောင်မတို့ကျမအလူငွေလိုချင်လို့ပြောတာမဟုတ်ပါဘူးကျမအသက်တာထဲမှာဖျားပေးတဲ့ကောင်းကြီးမင်္ဂလာအများကြီးခံစားရပါတယ်ဒါပေမဲ့တင့်ကိုလေကျမကောင်းကြီးခံစားရတယ်လို့ကျမခံစားစေချင်လို့ပြောပြနေတာဖြစ်ပါတယ်ကျမကိုယ်တိုင်ကောင်းကြီးခံစားရတဲ့အရာတွေ တဲ့ရဲ့တတ္တာမှာလေးပဲခံစားကြည့်ချင်လို့ကျမဒီနှုတ်ဘက်တော့ပြောနေတာဖြစ်ပါတယ်။အာမင်။အဲ့တော့အားပေးခြင်းနဲ့တဲ့အတ္တတာထဲမှာဖရာသခင်ရဲ့ဂုံပြုတ်ခြင်းအပြင်ပေးတဲ့ကောင်းချီးမင်္ဂလာကိုခံစားခြင်း။တပြေးပြင်းတဲ့ဂုံပြုတ်မှုညံ့လာဖို့ရန်တော့လိုအပ်တယ်။နောက်ဆုံးအနေနဲ့ကျမပြောပြချင်တဲ့အရာကတော့သင်ဟာဂုံပြုတ်မှုညံ့လာလေးလေးဖရာသခင်ကလည်းတင့်ကိုဂုံပြုတ်လာလေးလေးဖြစ်တယ်။ဖရာသခင်တင့်ကိုဂုံပြုတ်လာရင်ခုနကတော့ငါပြောတဲ့အမျိုးသမီးလိုပဲ ทาวรกลาตไต่အောင်พญาก็ติ่งโกเปลี่ยนเลยပြီးတော့ဂုံပြုတ်မှာဖြစ်တယ်အဲ့တော့ဖရာရဲ့ဂုံပြုတ်ခြင်းကိုခံစားရနေလူတွေဖြစ်ပါစေဖရာဂုံပြုတ်လာပြီဆိုရင်လူတွေဂုံပြုတ်ရာနေမတူဘူးလူတွေကဂုံပြုတ်ပြီးမိตွားတက်တယ်တละဂုံပြုတ်ရင်ဂုံပြုတ်မဲတစ်နှက်ဂုံပြုတ်ရင်ဂုံပြုတ်လိမ့်မိတ်သွားနိုင်တယ်ဒါမဲ့ဖရာသခင်ကတော့မိစ်ရဲ့ဂုံပြုတ်တက်တဲ့အနေလုံးသားကြောင့်မို့လို့ทาวรกลาตไต่အောင်တင့်ကိုပြန်လေပြီးတော့ဂုံပြုတ်မေဖရာသခင်ဖြစ်တယ်အာမင်အဲ့တော့ ခရစ်ယာန်အတ္တတားမှာသင်ဟာအောင်မြင်တဲ့သူတစ်ယောက်ဖြစ်ခြင်းနဲ့ဆိုရဖခင်ကိုဂုံပြပါဖခင်ရဲ့လူတွေကိုဂုံပြပါသင်ရဲ့တတ္တာမှာကိုယ်တိုင်းဖခင်ရဲ့ယဉ်ရေးကျောင်းဝင်တဲ့အရာတွေဖခင်ရဲ့ဘိသိက်ပေးခြင်းနဲ့အတ္တတားထဲမှာခံစားလာရမှာဖြစ်တယ်ဒီအပြင်သင်ရဲ့အတ္တတားထဲမှာဖခင်တစ်ခင်ရဲ့လူတွေအားဖြင့်လေးပဲကောင်းကြီးခံစားလာရမှာဖြစ်တယ်ဖခင်တစ်ခင်ကအလုလုတဲ့အခါမှာဖခင်လူတွေကိုအတုံးပြပြီးတော့အလုလုပါတယ် အဲ့ဒီလူတွေကိုသင်ဂွန်ပြတ်တဲ့နှလုံးသားရှိပါစေ။ဟာလေလုယာအာမင်။အဲ့တော့ဂွန်ပြူးခြင်းသည် Honor is the key ။အောင်မြင်ဖို့ရန်အတွက်တုတ်ချက်ပဲဖြစ်တယ်ဆိုရ이야။ အားလုံးကိုဝင့်လှမ်းချင်တယ်ကျမနဲ့အတူတူကွာဆူတောင်းရအတ္တကိုဆက်ကပ်ရအကယ်လို့များတင်းရဲ့တတ်တာမှာဖះကဂုံပြုံမှုတတ်တာမှရှိဘူးဖះလူတွေဂုံပြုံမှုတတ်တာမှရှိဘူးဟာငါနဲ့ယဉ်နေတာပဲနော်ဒါမှမဟုတ်လေလူလူချင်းပဲဘာမှလေးစားစရာမလိုပါဘူးအတွေးခေါ်ရှင်ညီကောင်မတို့ဒါဟာဖះစီကလာတဲ့စိတ်နေသဘောထားမဟုတ်ဘူးဖြစ်တယ်ပြုတ်ပြင်လိုက်ပါကျမပြောသေးတယ်တင်ပြုတ်ပြင်မှပဲကောင်းကြည့်ခံစားမှဖြစ်တယ်အဲ့လိုတင်းရဲ့ကောင်းကြည့်မင်္ဂလာ level တလောက်မှပဲရက်နေတာလေတင်းကမပြုတ်တတ်ဘူးမှဖြစ်တယ် ကျမနဲ့အတူသူတောင်းရဟာလေလုယာကိုရာမရှာခလာမစက်ကပီရရာဝါရှိရာဝါစက်ကရာပါစက်ကရာပါစူရာဝါရှိရာရာကိုရာမစက်ကကိုရောကိုရောဘုသူမျိုးရိုးဂျေဇုဒနေဒီနေ့မှာကိုရောဘုရားရဲ့နှုတ်ကပတ်တော်အာသမီတို့ကိုစုံစံပေးသောကြောင့်ဂျေဇုဒနေ ကိုယ်တော်နဲ့ယဉ်နေတော်သူတွေတာသည်လိုဖြစ်ဖို့ကိုရောပေးတဲ့ကောင်းကြီးမင်္ဂလာနဲ့နမိတ်လက္ခဏာတွေခံစားရတော်သူတွေဖြစ်ဖို့အတွက်အားသမီးတို့ဒီကွန်ပျူတာတဲ့အနေလောသာရှိဖို့လိုအပ်တယ်ဆိုတော့ကိုရောတင်ကြားပေးတော့ကြအောင်ခြေဆွတယ်နေဒီနေ့မှချ issue နေတဲ့ညီကောင်မတစ်ယောက်ချင်းစီရဲ့ကောင်းကြီးခံစားရတဲ့အရာတွေ ကိုယ်တော်ဒီထက်မကမြတ်မာလာဖို့ရန်အတွက်သတိ सु တောင်းပေးပါれ။တို့တွေတသက်မှာကောင်းကြီးခံစားရတဲ့အရာတွေဒီထက်မကတိုး၍ကျေပြတ်လာဖို့ရန်အတွက်တို့တွေနှလုံးသားဒီလေဂုံပြူတက်တဲ့နှလုံးသားရှိဖို့ရန်တော့သတိ सु တောင်းပေးပါれ။ဖယားတကြီးအထဲထဲမှာမာနကြီးတဲ့အရာတွေ ကိုကိုကိုဒီနေ့နှိမ်ချသွားမှာအရင်စိုးရိမ်နေစိတ်တွေတမီးတို့အသေးကနေဖိရှားပြီးပါဖ ya ကင်ကိုရောကနှိမ်ချတယ်လို့တမီးတို့နှိမ်ချတတ်စီပါကိုရောကိုနှိမ်ချခြင်းနဲ့ကိုရောထံတိုးဝင်တဲ့တိတ်တွေဖြစ်စီပါကိုရောလူတွေကိုလည်းနှိမ်ချခြင်းနဲ့ချင်းကတ်တိတ်တွေဖြစ်စီပါလူလူချင်းကိုလည်းတံမိုးထားပြီးဂုံပြုတ်တိတ်တွေဖြစ်စီပါအဖာဒါကြောင့်မို့တမီးတို့အတတောက်ပြုတ်ပြင်းပေးပါအရင်လုံးကကိုရောမသိခဲ့ပါဒါပေမဲ့ကိုရောဒီနေ့မှာကိုရောတိ ကိုပေရောဇာယေရှုတင်ပါရယ်ကိုရောယေရှုခရစ်တော်ဖရာလို့ပဲကိုရောကိုချင်းမြောက်တယ်လို့တမီးရေသက်တာကြီးလေကိုရောကိုအစင်းချင်းမြောက်တတ်တော်သူတွေဖြစ်စီပါကိုရောကိုရောရဲ့လူတွေကိုလည်းတံမိုးထားတဲ့သူတွေဖြစ်စီပါကိုရောမြင်တဲ့နေရာမမြင်တဲ့နေရာနေရာတိုင်းမှာဘုရားသခင်ရဲ့လူတွေကိုတံမိုးထားတဲ့သူတွေဖြစ်ပြီးတော့ဒါသူတွေအသက်တာကိုတိုင်းပဲလင်ကောင်းကြီးခံစားရတဲ့အသက်တာတွေဖြစ်လာပါမိကြအောင်အဲမျိုးအထူးပဲဆုတောင်းပါတယ်ဖခင် ကိုယ်တော်သမီးဆောင်ပြပါတယ်ဒီခမျိုးဆက်တွေဟာစိတ်နှလုံးမှာဖခင်တခင်နဲ့တူတဲ့နှလုံးသားရှိတော်သူလူတွေကိုချီးမြှောက်ခြင်းနှလုံးသားဂွန်ပြတ်တတ်တဲ့နှလုံးသားနဲ့တွားလာတတ်တော်သူတွေအရောက်ချင်းစီတန်းဖြစ်ပါမြေချောင်းဝိညာဉ်တော်ဘုရားမာစပြတော်မူပါယေရှုပြတော်မူပါယေရှုဘုရားနာမ၌သက္ကအနရရသုဒ္ဓမာရဖာ